ဒီဒီဘက်မှာတော့ ISP Explainer အမှတ်ချက်မှာဖော်ပြထားတဲ့အကြောင်းအရာတွေက Cyber ကြံပြုတ်မှုတွေနဲ့ Online လောင်းကစားရာဇဝတ်ကိုင်းတွေနဲ့ဆက်ဆက်သူတွေပေါ့ဘေကျင်းအစိုးရကိုယ်တိုင်ကင်တွယ်နေတဲ့လူဖမ်းပွဲကိုတင်ပြသွားပါမယ်။တရုတ်မြန်မာနယ်စပ်ကတရားမဝင်လုပ်ငန်းတွေနဲ့ဆက်ဆက်နေသူတွေကိုဘေကျင်းအစိုးရကတိုက်ရိုက်ကင်တွယ်ဖမ်းဆီးနေပါတယ်။ဖမ်းဆီးခံရသူတွေထဲမှာနာမည်ကျော်ကိုကံတထေးတွေလည်းပါဝင်လာပါတယ်။ဒါ့အပြင်ဝါအဖွဲ့ UWSA ဥက္ကဋ္ဌနဲ့နေဆက်သူတွေကိုပါအလို့ရှိစီရင်သွင်းပြီးဖမ်းဝရန်ထုတ်ခဲ့ပါတယ်။၃လအတွင်းလူပေါင်း4690ဦးတက်မနေကိုတရုတ်နိုင်ငံဘက်လွှဲပြောင်းပေးပြီးဖြစ်ပါတယ်။ဒါနဲ့တင်မလုံလောက်ပဲခေါင်းဆောင်ပိုင်းတဲ့လုပ်ငန်းရှင်တွေကိုပါသူတို့ကိုယ်တိုင်ဖမ်းဆီးလာခဲ့တာပါအားလုံးဟာစိုက်ဘာကြံပြမှုတွေအပြင်အွန်လိုင်းလိမ်လည်မှုရာဇဝတ်ကိုင်းတွေနဲ့ပတ်သက်နေကြပါတယ်ဘေကျင်းအစိုးရကိုယ်တိုင်ဖမ်းဆီးလာမှုအပေါ်စစ်ကောင်စီဘက်ကတုံ့ပြန်ပြောဆိုတာမရှိသေးပါဘူးအဖမ်းခံရတဲ့ကိုကံတတိတွေထဲမှာပူလီလိုက်အင်ပါယာရဲ့ခေါင်းကင်တတိကြီးဦးမောင်မောင်လည်းပါခဲ့ပါတယ်။တရုတ်နိုင်ငံလင်ချန်းခရိုင်ကျင်းခန့်မှလုပ်တဲ့အခမ်းအနားတစ်ခုကိုဖိတ်ပြီးဖမ်းလိုက်တာပါ။ဦးမောင်မောင်နဲ့အတူအခြားကိုကံလုပ်ငန်းရှင်10ဦးလည်းဖမ်းခံခဲ့ရပါတယ်။တရုတ်နိုင်ငံရဲ့စီးမြင်ဥပဒေတွေကိုချိုးဖောက်လို့ဖမ်းနေဆိုပြီးတရုတ်ရဲတပ်ဖွဲ့ကပြောပါတယ်။ဥပဒေနဲ့အညီချုံနှောင်ထားတယ်လို့လည်းစစ်ကောင်စီကောင်စစ်ဝင်ရုံးကိုပြောခဲ့ပါသေးတယ်။ဒါပေမဲ့သူတို့ကိုဘယ်နေရာမှာချုံနှောင်ထားတယ်ဆိုတာကိုအခုထိဘယ်သူမှမသိရသေးပါဘူး။ဘေကျင်းစစ်ကြောရေးစခန်းစီပို့လိုက်ပြီလို့တော့တရင်ချိုးကဖော်ပြကြပါတယ်။ဖူလီလိုက်အင်ပါယာရဲ့ကျယ်ပြန့်မှုကမြန်မာနိုင်ငံနဲ့မကတရုတ်နိုင်ငံနဲ့ကမ္ဘောဒီးယားနိုင်ငံအထိရှိပါတယ်။ဖူလီလိုက်ဟာလောက်ကင်မှာအခြေစိုက်ပြီးလုပ်ငန်းပေါင်း36ခုတက်မနေလောက်ကင်နေပါတယ်ဝန်ထမ်းပေါင်း1000ကျော်နဲ့လဲပတ်နေပြီးလုပ်ငန်းအမျိုးအစားစုံလင်ပါတယ်ခရီးသွားလာရေးကစလို့အိမ်ချမ်းမြေဟိုတယ်လုပ်ငန်းနဲ့ရုပ်တံဖျော်ဖြေရေးတွေအထိလောက်ကင်ပါတယ်လောက်ကင်ကိုကန့်ကဘာတဲ့စီမံကိန်းနဲ့မန္တလေးရေတံခွန်တောင်မြို့ပြစီမံကိန်းတွေကနာမည်ကျော်ပါတယ်အဲ့ဒီစီမံကိန်းနှစ်ခုရဲ့တန်ကြေးတဲ့အမေရိကန်ဒေါ်လာ1ဘီလီယံနီးပါးရှိပါတယ်ကုမ္ပဏီကို1992ခုနှစ်ကလေးကတည်ထောင်လာပြီးအစိုးရဆက်ဆက်နဲ့ရင်းနှီးခဲ့ပါတယ်။အာဏာသိမ်းအလွန်ကာလတွေမှာလည်းစစ်ကောင်စီနဲ့ဗလဲနံပါတ်တင်နေတဲ့ကိုကံလုပ်ငန်းစုတစ်ခုပါပဲ။